မြက်လဲဆိုတာလက်စားမှုအနုပညာတစ်ခုပါမြက်လဲပညာရှင်ဆိုတာလည်းတကူးရှင်ဖြစ်တရုပ်ဆောင်ရတဲ့အနုပညာတစ်ခုပါပဲမြက်လဲပညာဆိုတာတော့သိပ္ပံနိစ္စလက်စားတဲ့အနုပညာတစ်ခုဖြစ်ပါတယ difficult ပါပြီအစီအစဉ်ကိုကြည့်တဲ့အချိန်ကျတော့ငါလည်းလုပ်ရင်ရနိုင်တယ်။ငါလည်းစိတ်ဝင်စားတယ်ပေါ့နော်။ဒါကတာမန်လူတယောက်လည်းလုပ်လို့ရမယ်။ तू လည်းတာမန်လူတယောက်ပဲ။ तू ဒါ तू တောင်လုပ်လို့ရသေးရပဲ။ငါလည်းလုပ်လို့ရရမယ်ပေါ့နော်။အဲ့မှာအဲ့လိုတွေးပြီးတော့ကျွန်တော်ကိုယ်တိုင်ပဲ difficult ပါပြီဝစ်တယ်လို့ပေါ့။အခုကော့အင်းကြီးတို့နောက်တစ်ခါ take out တို့ long boat တို့ပေါ့နော်။ဒါမျိုးတွေကိုကျွန်တော်အရင်ငငယ်တည်း crazy ဖြစ်တယ်။ပြီးတော့ကိုယ်တိုင်ကမျက်လဲပညာကိုစိတ်ဝင်စားပြီဆိုတော့လည်းမျက်လဲကမပြတတ်သေးဘူး။ဒါမှ style မျက်လဲစရာ style ဖြစ်သွားပြီ။ data လို့တကားဝုန်းဆိုပိတ်သွားတယ်။အဲ့တကားကိုယ်ပဲပိတ်လိုက်တယ်လို့ဟန်ကြီးကပါလာပြီ။ကျောင်းသွားရင်လည်းကျောင်းမှာအပဖြူစိမ့်နေအပေါ်မှာကိုရင်းကြီးဝစ်တယ်အဲကျောင်းမှာဟိောင်းနေငါမျက်လည်းပြမယ်တကယ်တော့ဘာမှမတက်သေးဘူးအဲလေးတိုက်တဲ့တမင်ကိုဟိုက်ငါလှုပ်လိုက်တာဗောအနောက်ကကျွန်တော်ကျောင်းထဲမှာငှက်ကလေးတွေရှိတယ်အဲငှက်ကလေးတွေအစားတွေကျွေးကြတော့လာအောင်နေအောင်နေချိန်မှာကိုကလက်ကိုတီးလိုက်တယ်ငှက်တွေကရောလို့ထပြန်သွားတယ်ပြန်သွားတော့ကိုတီးလိုက်လို့ပြန်သွားတော့တွေ့လား magic ဗောကိုကအဲ့လိုလှုပ်တယ်တကယ်ကြီးနေအားလုံးက magician you ဗောနော်အဲ့လိုမျိုးစကားပြောင်းကြတယ်ဟုတ်ပါဘူးနော်။အဲ့ဒါထောက်နေတော့။ဝေးပြီနော်။ပြီးရင်ဒီဘက်ကတော့မင်းကျတဲ့နေရာကိုထိုးရတယ်။အဲ့ဒါထိုးနေတဲ့နေရာကို။ဒီဘက်ကငါပေါ်ရောက်ခေါ်တယ်။ဟုတ်ပါဘူး private ။ဘူးပြီးပြကြောင်းအောင်။အဲ့ဒါနည်းနည်းတွေးလိုက်။ဟုတ်ပါရော။ဒီမှာပါပြီးတီဗီမှာလာပြီးတဲ့နောက်ဆက်တွဲသူ့ရဲ့ခွေတွေထွက်လာတယ်ဗီဒီယိုတိတ်ခွေပေါ့ကျွန်တော်ငယ်တော့ဆိုဗီဒီယိုတိတ်ခွေအကြီးအဲ့မှာလက်နဲ့ရစ်တဲ့ဆက်နဲ့လက်နဲ့ရစ်ပြီးလို့ရှိရင်ခွေအောက်ဆက်ကြီးတွေကိုထည့်ပြီးလို့ထိုးကြည့်ပြီးလို့ရှိရင်ကြော်ရင်လည်းခုလိုတန်းကြော်လို့မရဘူးဖြည်းဖြည်းလေးကြော်ရတယ်သူအဲ့လိုမျိုးလေးပေါ့ဟုတ်လားအဲ့ခွေနဲ့ကျွန်တော်ကြည့် slow လေးပြန်ကြည့်သူပြားတဲ့ပြက်ခွေထဲမှာဆိုလို့ရှိရင်ကိုလဲလို့နိုင်တဲ့ဟာလေးရှိတယ်အရန်ကဘာကြော်တဲ့ပြက်ခွေလေးပေါ့နော်ဒီတေးခွင်းလေးကိုဒလိုလေးလှုပ်ပြီးတော့သူကတေးနှစ်ခုချိတ်နေတေးခွင်းလေးကိုခုနဲ့ခုနဲ့ဖြုတ်ပြသွားတဲ့ပြက်ခွေလေးကျွန်တော်က slow motion တီးတယ်အဲ slow motion ကြည့်တဲ့အခါမှာတိမိကိုပါပြီးလက်ကလေးကိုကျွန်တော်သဘောပေါက်သွားတယ်သူ့ရဲ့လက်ပညာလေးကျောင်းလွယ်အိတ်ထဲမှာကျောင်းစာအုပ်တို့ဘောပြင်တို့ခဲတဲ့နှုန်းကတကန်းဒါမှပို့ပြီးများတာမျက်လက်ပစ္စည်းကများတယ်အကျွေးစည်းတွေပင်ပေါင်းဘောလုံးတွေဘောလုံးတွေနောက်တော့ပဝါစားတွေကျိုးတွေကချီးတွေမျက်လဲပြတဲ့ဒုံချောင်းလေးတွေအာအပုံပဲလက်ဆောင်ရင်ပြင်းချွင်းချွင်းနဲ့တန်းနေကြီးနဲ့ကြောင်းရောက်ပြီဆိုလို့ရှိရင်စာမတင်သေးဘူးဆိုရင်ကျွန်တော်နားမှာလူတွေအုံနေအာကိုကဒေးဗစ်ခေါ်ပါပြီဖြစ်သွားပြီ။ဒီကမင်းနဲ့မှရှိသေးတယ်။ရှိတော့ကျိုးမလည်းငင်းနေတော့တော်တော်လုံးမင်းနဲ့မှတည်းဖြစ်တယ်။ဟောလက်လက်ပညာမျိုးလူတို့ဘာလို့ဆိုလို့ရှိရင်ကျွန်တော်တော်တော်လေးသိချင်ရပါတယ်။အဲကျွန်တော်ဆိုရင်ဒီချိန်မှာလက်လက်ကြီးချင်းနေရင်လက်အကျော်ကတ်သွားတယ်။ဒါအကျော်ကတ်သွားပြီးတော့အဲ့လက်ကဘလုံးကအကျော်ကတ်ပြန်ခွာလို့မရတော့တဲ့အနေအထားမျိုးမှာဖြစ်တဲ့အတွက်ဆေးခန်းကိုပြေးရတယ်။ကျွန်တော်တို့ဒါမျက်လက်နဲ့ပတ်သက်ပြီးတော့တစ်ခါလေပွဲတွေမှာလည်းကြုံတွေ့ရတဲ့အခက်အခဲတွေရှိပါတယ်။အတချို့ပွဲတွေဆိုလို့ရှိရင်ကျွန်တော်မြက်လက်ဆရာဆိုလို့ရှိရင်နေရာတိတ်မပေးချင်ဘူးကျွန်တော်ပွဲတက်လာပြီဆိုလို့ရှိရင်အစိုးရဘာညာတခြားအစားပြောင်းသူတို့တို့ထိုင်စရာနေရာဝိုင်းရှိမယ်မြက်လက်ဆရာတို့အဲဝိုင်းထဲမှာနေရာမရှိဘူးကျွန်တော်တို့ကစတိတ်ကုန်နေပြီးလေးမှာပဲနေရာတွေအ
နောက်ကိုကပြီးတော့ professional လုပ်နေတာဖြစ်တဲ့အတွက်ပွဲမှာကို့ဗျာအနုပညာကြီးပေးပြီးတော့ငှားတဲ့ပွဲမှာကို့ရဲ့ပြတဲ့ပြောက်ကိုအစ်တစ်ခုကိုလက်တယ်ဆမ်းလို့မရအောင် accident ဖြစ်လို့မရအောင်မတော်တဆဖြစ်လို့မရအောင်သူတို့လည်းကို့ကိုစိတ်ချလို့ပေါ်တာလေအခုလိုကြီးကိုလုံးလိုက်လို့အာသူတို့ပွဲမှာဒီလိုမျိုးမတင်တော်တာကြီးဖြစ်သွားရင်မကောင်းတဲ့အတွက်ကျွန်တော်တို့ကကြွန့်ကျင်အောင်ကျင့်တာပါလေပြုတ်ချလို့မရဘူးလွတ်ချလို့မရဘူး accident ဖြစ်ဖို့လို့မရဘူးအဲ့အတွက်ကျွန်တော်တို့ practice အစ်တစ်ဆိုကျွန်တော် practice အများနဲ့လုပ်ရတယ်အဲ့ကျွန်တော်မျိုးသမီးရလည်းမြဲလက်ပညာရှင်တယောက်ပါပဲအဲသူကလည်းမျိုးသမီးမြဲလက်ပညာရှင်ပေါ့အဲကျွန်တော်ညောင်တွေ့ခဲ့တာကလည်းလွန်ခဲ့တဲ့ဆယ်စုနှစ်တခုဝင်းကျင်ရှိပြီပေါ့နော်သူကလည်းမြဲလက်ပညာကိုတော်လေးစိတ်ဝင်စားတယ်ကျွန်တော်နဲ့မတွေ့ခင်တည်းကသူကမြဲလက်ကိုစိတ်ဝင်စားနေတယ်လို့ဝါသနာရှင်တယောက်ပေါ့နော်အဲကျွန်တော်နဲ့တွေ့ရတဲ့အခါကျတော့ကျွန်တော်ကလည်းဒီမြဲလက်နဲ့ပတ်သက်တဲ့တက်ပညာတွေကိုသူ့ကိုပြန်ပြီးတော့ပင်ပေးတယ်သူကလည်းပညာကိုတောင်းစိတ်ဝင်စားတော့ကျွန်တော်နဲ့အတူတူပွဲတွေလိုက်ပြီးတော့ပွဲပေါင်းများစွာကျွန်တော်တို့အတူတူဖြော်ပြခဲ့ကြတယ်ပေါ့နော်ဖြော်ပြခဲ့ကြရင်လည်းမှကျွန်တော်တို့နှစ်ယောက်အဲငါတို့နှစ်ယောက်ဟိုပေါ့နော်ဘဝတစ်သက်လုံးလက်တွဲလို့ရှိရင်တော့ပူကောင်းမယ်နှစ်ယောက်လုံးဘာသာနာလည်းတူတယ်ကိုမျက်လက်ကိုချစ်တဲ့ရည်ရွယ်ချက်လည်းတူတယ်ဒါကြောင့်မို့ကျွန်တော်တို့နှစ်ယောက်2017ခုနှစ်နှစ်လပိုင်းမှာပေါ့နော်ကျွန်တော်တို့လက်တွဲခဲ့ကြတယ်အဲလက်တွဲခဲ့ကြပြီးတဲ့နောက်2018ခုနှစ်မှာပေါ့နော်သမီးလေးတစ်ယောက်ထွန်းသားပါတယ်မျက်လက်ပညာနဲ့ပတ်သက်ပြီးတော့လည်းအခုလက်ရှိကျွန်တော်လင်းနေတဲ့ပို့ပြီးတော့ထူးချွန်ထမြအောင်ကြိုးစားပါပါမယ်ပိတ်သက်များကလည်းကျွန်တော်အားပေးကြပါဦးလို့ဒီနေရာကနေပြီးတော့ပြောကြားချင်ပါတယ်